ုံများအလုံးညနေနေဝင်စီစာချိန်လေးမှာမျိုးများအလုံးကိုပေါ့ကတော်မင်္ဂလာပါလို့နှုတ်ခွန်းဆက်တာပါတယ်ဗျာကောလေးဘာဖြစ်နေပြီလဲဆိုတော့ဒါခေါင်းစည်းလေးနဲ့ပေါ့ကတော်လိုက်လွန်ပေးနေခြင်းဖြစ်ပါတယ်နော်ကောလေးဘာဖြစ်နေပြီလဲတဲ့ခဏခဏဦးစင်းကိုမေးနေကြတယ်ဗျာဦးစင်းကောလေးပြန်ရပြီလားဦးစင်းဝန်ကြီးဟာပြန်ရပြီလားဥစဉ်ဗနီးယာပြန်ရပြီလဲဆိုပြီးမှမင်းနေကြတဲ့အမျိုးများအတွက်ကိုပေါ့ကိုတော်ကနေတာအမှန်တရားပဲတော်တာအကောက်တစ်ကလေးရနေလိုက်လွန်ပြေးခြင်းဖြစ်ပါလေဗျာအခုတလောအကောက်တရားလဲခဏခဏအပိတ်ခံရတာမျိုးဖျက်ချခံရတဲ့အနေအထားတစ်ခုဖြစ်တဲ့အတွက်ကြောင့်ဥစဉ်လိုက်တိုင်းလိုက်တိုင်းကိုဥစဉ်မြန်မာနေရှင်နယ်ပို့ကိုနောင်တော်တကားနောင်တော်လေးစီကိုဥစဉ်ကလူမီးယာလိုက်တဲ့ကိုတို့လင့်ချပြီးလူတက်ဒီကရန်နေဒါဒီမှာเนาะပေါ့ကိုတော်ရဲ့ဒါ live တချို့อ่ะအဆက်ပြတ်နေတယ်ပေါ့ကိုတော် live မလွယ်ဘူးည8နာရီဆိုပြောနေရတာဆရာတော်ဖះနေမကောင်းရလားဆရာတော်မြတ်ဘာမှဖြစ်ပေါ့ကိုတော်ဘာမှမဖြစ်ပါဘူးပေါ့ကိုတော်စိတ် channel ကိုကြီးမှာခြင်းများနဲ့ download မီလေးရပါဗျာเนาะ download မီလေးကြားရဒီနေ့မန္တလေးတော့သွားလိုက်တယ်ဗျာမန္တလေးသွားလိုက်တယ်ဆိုတော့အနီနဲ့ချိုင်းတာဆန်နဲ့မှာအနီနဲ့ဟိုပါဗောเนาะဖြစ်ကြဗောအနီနဲ့ဟိုပါနဲ့ဟိုပါတော့ငကထော်လိုက်ဟိုပါဗောเนาะမိသားစုတွေနဲ့နေပေါင်း65နှစ်ကျော်နေထိုင်လာခဲ့တဲ့အရာပေါ့နော်ဒါကိုတို့တရားဝင်မြတရားနိုင်ဆိုလို့ကိုပြနိုင်တော့ဒါသွားလိုက်တဲ့ချိုင်းညာသားနဲ့တန်ခါနာကတော့ပုံစံတော့တပြို့တော့အမှန်တရားတိုင်းလာခဲ့တာပါဗျာလို့ရှင်ဗျာလို့ဒါနဲ့ကိစ္စဘာမှမရှိပါဘူးလို့ကိုတက္ကရာကမှဒုက္ခရောက်တဲ့အချိန်ကိုတက္ကရာကမှတရားခံရတဲ့အချိန်မှာအမှန်တရားဖြစ်ဖို့လားခကြီးကအနေဒီအစိုးရလက်ထက်မှာလဲဝင်မြတရားနိုင်လားဆက်ကအစိုးရလက်ထက်မှာလဲရှင်ဗျာဒီအောက်ကတမတော်ဘုံရေးကြောင်တမတော်ကလုံးတရောင်ရောင်ဘာတရောင်ရောင်ဆိုပြီးမှအောက်ကဖျဲဒီတွေကဒီငွေယူပြီးမှထင်တိုင်းကျဲနေတဲ့အရာတွေရှိရတော့ချောင်းတာရောက်လာတာပေါ့နော်။ဟာဝါသာကတော့မပြောတော့ပါဘူးနော်။ဒါလိုလေးဒီနေ့ပေါ့ကိုတော့ဒီနေ့ဒီမျိုးတွေမှလည်းရောက်ခဲ့တယ်ဆိုတဲ့အကြောင်းလေးကိုဒါပြောပြခြင်းဖြစ်ပါလေဗျ။ဘောလေးဘာဖြစ်နေပြီလဲဆိုတဲ့မိတဲ့အမျိုးများတွေ့ကိုတာဒါအဖြစ်ပြပြင်ပါဖြစ်ပါခါနော်ဖြစ်ပါကောလင်းမပြောခင်မှာဦးဇင်းတို့ရန်လေးစားရန်အားထားရတဲ့ဦးဇင်းတို့ရဲ့နောင်တော်ကြီးဥဝတော်950ဆရာတော်ဥဝတော်ကကမ္မလူမှာဒီနေ့နော်ရဲ့ဒါကွန်မန်ဒိုဇင်းနေကွန်မန်ဒိုပြည်သူစစ်အားတွေတစားစားနဲ့ပြည်သူစစ်တွေအရေးချင်းရှိလာတဲ့အရာတွေပေါ့နော်ပြည်သူစစ်တွေကရေလိုမီလိုကျင်တုံးတော်မယ်အရာတွေပြည်သူစစ်တွေကိုလည်းအခုဟောလာဒီဝင်လိုင်းရဲ့တရေနေကြောက်လာပါဦးဝင်လိုင်းရဲ့စကားတွေကြောက်လာတော့ဦးဇင်းတို့ဒီတက်မတော်ချင်းမြတ်နူးနူးတွေရဲ့ဒီစပီကတော့ထက်လူကြီးတီးတဲ့အခါမှာခုကံကောနယ်ဆိုလဲလက်နဲ့ခရံနေပံပိုးပေးတယ်ရိခါတွေပံပိုးပေးတယ်လို့ဦးစင်းတို့ကြားတိရတယ်တတိယရှိထားတယ်လက်ရှိပေါ့မြို့နယ်အနေထားတော့မကြရသေးဘူးပေါ့မြို့နယ်နဲ့အနေထားလဲရိခါတွေထောက်ပံ့မလို့တော့ဟုတ်လားနဲတော်တော်များများတော့ပေါ့မြို့နယ်မှာတော့ဝင်ကြီးနေရာတွေတော်တော်များများနေရာတွေဟွာပေါ့တော့ပြောင်းတော့ပြောင်းလိုက်တယ်နော်ပြောင်းတော့ပြောင်းလိုက်တယ်တကူနော်ဟိုလိုတော့မဖြစ်တော့ပါဘူးဦးစင်းတို့ကတရုတ်စကားပုံလေးတစ်ခုရှိတယ်တရုတ်စကားပုံကဘာလဲဆိုလို့ရှိရင်တရုတ်မှာအစာလွန်းလို့ပြောင်းသွားတယ်လူကြီးတယောက်နော်လက်တွေလက်ဘက်တွေစားလွန်းလို့ပေါ့နော်ငွေတွေတအားစားလွန်းလို့ပြောင်းသွားတယ်လူကြီးတယောက်အဲ့နောက်ထပ်ယောက်လူကြီးလာတဲ့အခါကျတော့အဲ့ဒီမှာမျိုးလေးရဲ့လူတွေကပြောကြတယ်အားတဲ့အခုလာမယ်ပြောင်းလာမယ်လူကြီးကရင်လူကြီးလို့မဟုတ်ဘူးတဲ့တအားတိကျတာမှန်ကန်တာတဲ့မစားဘူးပြောတယ်တဲ့အရန်လေးစားစရာကောင်းတယ်တဲ့အဲ့မှာရှေ့မီနောက်မီဘိုးတော်တယောက်ကဘာပြောတယ်လဲဆိုတော့အဲ့ဒီသူမှာပါဇက်ပါတယ်လားတဲ့မေးရတယ်ပါတယ်တဲ့ဗါဇက်ပါရင်တော့စားမှာပဲတဲ့ပါဇက်ပါရင်တော့စားမှာပဲတဲ့ဒါသကပုံလေးကိုပြောပြခြင်းဖြစ်ပါလိမ့်မယ်သကပုံလေးကိုနော်ကတလေဦးစင်းတို့တော်တော်များများကသူကိုအတိုင်းပြည်ကိုဘာသာသာသနာအတွက်အလုံးမလုံးတဲ့လူကြီးတွေကတော်တော်များများကနော်ရှိတယ်တော့မရှိပါနော်အောက်ကိုတိတ်မကြည့်ကြအောင်အထက်ကိုပဲသူတို့တွေလှမ်းပါကြတာအထက်ကိုပဲအဘအစင်ပြေတယ်အဘအေးဆေးပဲအဘရေခဲပါအဘဘာမှဖြစ်ပါဘူးဟာမင်းငါကြားတဲ့ဘဒါကောလာဟာလာတွေပါဘာဘာမျိုးတွေကများတယ်ဗျနော်ဘာမျိုးတွေရမ်းများတယ်နော်ဘာမျိုးတွေများတော့မဖြစ်တဲ့နေရာတွေဖြစ်ကုန်တာပေါ့ဗျာနော်အဲ့တော့ဦးစင်းတို့ပေါ့မြို့နယ်မှာတော့မခွေးတိုင်းမခုတ်ကူခရိုင်ဦးစင်းတို့ပေါ့မြို့နယ်မှာကတော့ပြည်သူစစ်တွေအတွက်ရိတ်ခါတော့လက်နက်ခရံနေလဲဒါလိုအပ်ပါတယ်ရိတ်ခါလည်းလိုအပ်ပါတယ်နော်ဂံကောနယ်မှာတော့ရိတ်ခါတွေပံ့ပိုးတယ်လက်နက်ခရံနေပံ့ပိုးတယ်ကြတော့အတိုင်းထက်ဝန်တာဖြစ်မိတယ်သခိုင်းတိုင်းမှာအကမလူနောင်တော်ကြီးဦးဝတော်950ဆရာတော်ရဲ့ပြည်သူစစ်ကွန်မန်ဒိုတွေဖွဲ့ပြီးဆင်းပြီးမြင်လိုက်ရတဲ့အရာတို့ကြောင့်တို့နော်ရမ်းပီတိဖြစ်မိတယ်နော်ရမ်းပီတိဖြစ်တယ်
เนาะยาสวนซองอีตက်ลาเลยปอเนาะอีไตแม้มันนลีมาဆိုလဲဒီไตแม้ပြည်သူစစ်တရားရဲဥစဉ်တို့မန္တလေးမှာပြည်သူစစ်ကမရှိဘူးလားဆိုတော့ရှိတယ်ဒါနဲ့နီးစနစ်မကြဘူးပြည်သူစစ်တည်းရှိတာတင်းနှံတယ်လဲအတက်ပဲတင်းနှံတယ်ပဲစနစ်တကြတနက်ဘလို့ဖြစ်ွားတနက်ဘလို့တက်ရတယ်အာရန်လူနဲ့တွေ့ဘလို့ကျင်တော့ဘလို့အနေထားရှိတယ်ဘလို့နေရတယ်ဆိုတဲ့ဟာတွေကိုတင်းမပေးဘူးပေါ့เนาะတင်းမပေးဘူးဆိုတာအဲ့လိုစနစ်တကြကြီးမရှိခဲ့ဘူးပေါ့เนาะအခုအခါမှာကြတော့ဒီမန္တလေးမှာကြတော့เนาะအဖွဲတိုင်းလူကြီးတိုင်းလူကြီးတိုင်းอ่ะရမ်းတော်တယ်ပြောရမှာအခုဆိုရင်စာအဖာတွေအလုံးလုံးလာတယ်စာအဖာတွေလည်းအလုံးကိုကောင်းကောင်းမွန်မွန်လှုပ်လာတယ်စာအဖာနောက်ထပ်ဦးဇင်းတို့ရက်ဖက်ကနေမှဟိုတစ်ဖက်ကနေမှနောက်စာအဖာရဲ့ဟိုမှာတစ်ဖက်ကနေဦးဇင်းတို့ဒီပေါ့เนาะတမတော်တိုင်းပြည်ကိုချင်းမြတ်နိုးတူတွေကိုရွေးကောက်ပြန်ထုတ်လိုက်တယ်ထုတ်ပြီးမှဒီလိုဖွဲ့လိုက်တဲ့အရာတွေကလည်းအလုံးတွေလှုပ်လာတယ်အော်ပြည်သူစစ်ကလည်းပြည်သူစစ်အလေအောက်လှုပ်တွေလှုပ်လာတယ်ပြည်သူစစ်ဒီလိုလှုပ်တွေလှုပ်လာတယ်ဆိုတာခေါင်းဆောင်ခေါင်းတွေတော်လို့ခေါင်းဆောင်ခေါင်းတွေလူတွေကလှုပ်မဲ့လူတွေကအာတွေးခွန်ဆိုင်တော်ရှိတယ်လှုပ်ချင်တဲ့ဆန္ဒရှိတယ်ဘာပဲလှုပ်လို့ဘယ်ဟာပဲလှုပ်လို့နီးစနစ်ကအရင်လိုအပ်တယ်လေဗျာအဲ့တော့နီးစနစ်လိုအပ်လာဖြစ်တဲ့အတွက်ကြောင့်နီးစနစ်ကိုစနစ်တကျနဲ့ဒီတနက်အမတနက်တည်းကဂျမ်းနဲ့ဂျမ်းရင်ဖြုတ်ရမယ်ဗာကြီးကန်နေရလားဗာဖြစ်နေရလားကျန်တယ်အဖြုတ်တက်လုံးတက်အမယ်တစ်ခါလေလောက်ရမယ်အဲအဲ့ဒါဆိုလို့ရှိရင်အစင်ပြေးသွားမယ်ကြီးမထွက်ကြဟုတ်လားဟိုတနက်တည်းကြတယ်ဆိုပြစ်မရတော့ဆိုလို့ရှိရင်တနက်ဖြုတ်ချင်မြဲဗာမဲ့မလုံးတက်ဆိုဒါမျိုးတွေဖြစ်ကုန်တယ်အခုကျတော့မန္တလေးပြည်သူစစ်တီမှာအဲ့လိုမဟုတ်တော့ဘူးမန္တလေးပြည်သူစစ်တီမှာကရင်ချင်းလဲရှိလာတယ်တော်တော်များများလဲတော်လာတယ်လုံးရီကင်ရင်လဲမြင့်လာတယ်တနည်းဆိုလို့ရှိရင်ဒါဥစဉ်တို့လိုင်းမော်တော့မတွေ့သေးဘူးနော်တင်ထားတာမရေယာမှာဆိုလို့ရှိရင် PDF အယောက်30လက်နက်က15လက်ဒါမိထားတယ်PDF ကအယောက်30အဲ့ PDF တွေကပြည်သူနဲ့နေတာပြည်သူတိုင်းယူထားတာအဲ့အယောက်100ထဲမှာမှ PDF အယောက်30ပါလာမိုင်းလုံးကြီးတွေလမ်းမပေါ်မှာထောင်ထားတဲ့မိုင်းလုံးကြီးတွေဆိုရင်စင်ဦးနီးပါးလောက်ရှိတယ်စင်ဦးတွေခွဲတောင်းတွေရောက်တွေဒေါလောက်တွေလောင်းတွေလမ်းမပေါ်တွေမှာအများပြည်သူသွားတဲ့လမ်းမတွေပေါ်မှာထောင်ထားတယ်အဲ့မှာဦးစင်းတို့ထောင်ထားတဲ့ဂျာတွေမှာပြည်သူဖြတ်သွားတဲ့ဒီဦးစင်းတို့ကားနံပါတ်တော့မပြောတော့ဘူးဒီဥစဉ်တို့အဝေးပြေးဆွဲနေတဲ့လိုင်းကားတကားဥစဉ်တို့ဒီမိုင်းဆွဲခံလာရလက်မှုနဲ့ဆွဲခံလာရပဲเนาะသူတို့ကအဲ့တော့ PDF အကြမ်းဖက်တွေကဘယ်လောက်ထိယုံမာတယ်လဲဘယ်လောက်ထိ yes ဘယ်လောက်ထိကြမ်းကြုတ်ယုံမာတယ်လူမဆန်တယ်လဲဆိုတာတွေ့ကြည့်ပြည်သူတွေကိုပဲသူတို့တွေကအော်ဒရိုင်းတွေပဲယူတယ်ပြည်သူတွေကိုပဲကာပါယူတယ်အမှန်ကမြားတို့ကပြောလိုက်မှာဟာဘာလို့မရှင်းတာလဲတခါလေမရှင်းမရှင်းနိုင်မှတိညာရအဲ့ပြည်သူတွေကိုထိမာဆိုလို့ပြည်သူတင်နာမှာပြည်သူစစ်တင်နာမှာတက်ပြီးပြည်သူစစ်တင်နာမှာပုတ်ချကြတဲ့ကပြည်သူတွေကိုမထိခိုက်ဘူးပြည်သူတွေမင်းတို့ကြောင့်မနစ်နာဘူးပြည်သူတွေ PDF တွေရှိရင်အထင်းတိမ့်တိမ့်လှုပ်ဖို့ပြည်သူတွေကိုဘလုံးနည်းနဲ့ကဲထုတ်ရမလဲဆိုတဲ့အစမစဒီတင်နာမှာကပြည်သူစစ်တင်နာနေမှာအကုန်သင်ပေးပြီးသားသင်ပေးပြီးသားနော်အဲ့တော့နော်ဒီနေ့ရှေ့ရပေါ့နော်ရှေ့ရဆိုတော့6ရက်နေရမှာမိတယ်ပေါ့ PDF အယောက်30လောက်ပါလက်နက်က15လက်နဲ့ခဲလက်နက်15လက်နဲ့ဒီသူတို့ထောင်ခဲ့တဲ့မိုင်းတွေလိုက်ပြတာဆိုမြင်လို့တော်တော်များများကိုရှိပါရနော်ဟိုကလာအများကြီးပဲဒါအဲ့တော့ဒီညမှာဦးစင်းတို့က PDF ကိုထောက်ပံ့နေတာလားမထောက်ပံ့တာလားမလရဘက်ကဆရာတော်တွေကိုပြောချင်တယ်ဗျာဒါတပီတော့လေးလေးစားစားပါဗျာတပီတော့လေးလေးစားရှောက်ထားခြင်းဖြစ်ပါတယ်ဗျာဒါတပီရှင်မရတို့တပီတို့ကအပြစ်မြင်တာမဟုတ်ပါဘူးဗျာနော်အဲ့တော့ရှင်မရတို့အနေနဲ့အကျမ်းတရားမဝင်တဲ့အကျမ်းဖက်တွေကိုလက်ခံထားမယ်အကျမ်းမို့နော်တရားမဝင်တဲ့ဒီတိုင်းပြည်ဖြစ်လူမျိုးဖြစ်ဘာတာနာဖြစ်ယဟန်တန်ဃာတော်တွေကိုတတ်ဖြတ်နေတဲ့အပြစ်မဲ့ပြည်သူတွေကိုတတ်ဖြတ်နေတဲ့ယဟန်ဒီ PDF အကျမ်းဖက်ဗရက်တွေကိုလက်ခံထားမယ်ဆိုလို့ရှိရင်ရှင်မရတို့လည်းဥပဒေတိုင်းဆောင်ရွက်ခံရမှာဥပဒေတိုင်းအရေးယူခံရမှာပဲအဲ့လိုလိုတော့တတိထားတော့နောက်ကြဖုံးကြီးတွေကိုထောင်ချတယ်ဖုံးကြီးတွေကိုလုတ်တယ်ဖုံးကြီးတွေကိုဟွာဖြစ်တယ်ညာဖြစ်တယ်ဆိုပြီးပြောပါနဲ့ဗျာတမတော်အနေနဲ့ကတော့ဥပဒေဖုံးကြီးတွေအပြစ်ရှိတယ်နတ်သက်ကအစိုးရအနေနဲ့တမတော်အနေနဲ့တော့မဟုတ်ဘူးဗျာနတ်သက်ကအစိုးရအနေနဲ့ဖုံးကြီးတွေမှာလည်း PDF အကြမ်းဖက်ကိုထောက်ပံ့တယ် PDF အကြမ်းဖက်တွေကိုကြောင်းထဲမှာလက်ခံထားတယ်လက်နဲ့ခဲနေမိတယ်ဆိုရင်တော့ဥပဒေတိုင်းရှင်ပြားတော့ရေးယူမှာလုံးမှာပါပဲဗျာ PDF NUG အနေနဲ့ကတော့သူတို့ကိုမထောက်ဒီ PDF သူတို့ကိုမထောက်ပံ့ဘူးသူတို့ကိုမထောက်ခံဘူးသူတို့ကိုမဝိုင်းရံဘူးဆိုရင်သူတို့မှာဥပဒေမရှိပါဘူးဗျာတတ်ဖြတ်မှလာရှိပါတယ်ဗျာဒီနှစ်ခုကိုရှင်ပြားတော့ရှင်းကြည့်လိုက်ပါသူတို့ကတက်ဖြတ်မှလာရှိပါရနော်ရှင်မြောက်ဒီနှစ်ခုလည်းရှင်မြောက်ကဒါတပည့်တော်ကရှင်ကြည့်ဟိုဟာတွေ့ကိုတပည့်တော်ကပေါ့ကိုတော်ကနေမှဒါပြောပြခြင်းဖြစ်ပါလိမ့်မယ်เนาะဒါမနေ့ကဒါ PDF တွေပေါ့เนาะ PDF တွေဒါမန္တလေးမှာဆိုရင်လည်းဦးဇင်းတို့စာအဖာတွေအလုံးလုံးလာတယ်စာအဖာတွေတော်လာတာပေါ့เนาะစာအဖာတွေတော်လာတယ်လို့စီဒီဇာကထာတို့ကနေမှဒီဟိုဟာပေါ့เนาะဒီစာအဖာ
โจดีบาลีอันนี้สิที่เดนันสินิตจะพูดชาร์เรที่อุเซนูที่ได้มีวานาชิดเดบาราดานาวก็ได้มีวากเวเมลุงเฮรีรีเล่ยันแต่จวบีมายันเลือกชาลาเรฮาริพิจารณาเมนเลมาพิจิวเอเดียเลือกชาเดียเนียกูชาบาร์เราพิลาบิสุเดจาวเล่ยมีมีอาลูดาทีบีเจมาเลยจ้าเนาะบิลุสิตีอุเลดาบิลุสิตีทุกคนรู้คุยกันนะก็บิลุสิตีซีซีลงลงเนี่ยยืนยืนเนี่ยนี่เป็นจ้าวะแต่พอเนี่ยแต่พอเอ็นยูจีกูอาจ้าบีมาเนาะบีดีเอดีกูอาจ้าบีมาแต่พอเนี่ยแต่พอสักวันมันลุจานเนี่ยแต่พอเนี่ยแต่พออาบีดีมีบีมาเดี๋ยวนั้นเดียวอาบีดีมันเบี้ยจ้าเนี่ยดีคุยลงลงเนี่ยดีได้ไหมเนี่ยพาราตันนาดูลงลงเนี่ยอ่าปกุยยาดีกูชี้แนะมาเดมาเนี่ยปกุยยาดีชี้แนะเดชี้โอ้ยาวมาหมูปกุโรเลยอพยพเนี่ยไม่เก่งปกุโรเลยทบีกิจเนี่ยเล่นได้ยินดูไม่ใช่เนี่ยปกุโรมาเลยอพยพดีง่ายดูที่เอากูอพยพเนี่ยมีเนาะอพยพดีเว้ยมีเนี่ยมาเว้ยเนาะอ่าก้องมีวาราลีเนี่ยจีจาวาดูเล่ได้มีเนี่ยบาราดานาด้วยเล่าเนี่ยงาเล่ได้มีเนี่ยบาราดานาด้วยเล่าเนี่ยดาเว้ยเอาละอ่าปกุยยาดีกูเนาะที่เล่าเนี่ยแต่ใช่อันนี้อาจจะพูดได้เนี่ยมาปกุยอะไรอยู่เช่นนั้นมาเดินจ้าวันเนี่ยซีซีเราเนี่ยยืนนี่วันเนาะดูว่ามาจะทำอะไรบ่เนาะดูไม่เนาะว่าบุญเบี้ยชูเนาะไม่สามเอาเนาะแต่เอาจ้าดีเว้ยมาจะทำอะไรมาจะทำอะไรส่วนเนาะเดียวนะเดียวก็รอตัวคนเราชอบพิจิตรเดลเลสิมาโมไอ้ลูกพิจิตรคุ้มสิเลยคนละลูกยาเลยพิจิตรคนละลูกยาเลยพิจิตรดูว่าไหนงานเราบงการอะไรพวกสิ่งที่คุ้มเสียเอาลงนี่อะไรพวกสิ่งที่คุ้มพิจิตรเอาลงนี่อะไรตามมูลีเลยสิเนาะอันนี้จะเราอุ้งโน่ดาราพิโอเดนี่ยาลีจะพิโอมาบ่เนาะไอ้ดอกอุ้งโน่เดียวนั่นเดียวขนาดเจริญชิบุ่มเลยเลยชินเลยไปอุ้มาจะพูดได้ยังส่วนอาบิรุสิใช้ดาราส่วนใช้ดาราบิรุสิเอาไม่ดาราเอาไม่บิรุสิเบียบเบียบบิรุสิอาประเดี๋ยวเดียวนั่นของเราเนี่ยฮะกูเอาการรู้ว่าเป็นรู้เด็ดเป็นรู้เด็ดฮะเอาการเป็นรู้เป็นรู้พิเดเดียวนั่นจีนเองงาตายงาตายรู้รู้ไม่รู้ว่าว่ามันจะปูนายมึงไม่รู้จักเลยซีซีลงลงยืนยืนเนี่ยลงลงเสียได้ไม่ดีอันเนี่ยเนี่ยต้องเอเจนต์ทำไหมยูเรสเซย์ชนะกูยิ่งจะมาจีมันเอเจนต์เนี่ยนี่ถ่ายรูปยามะบาราตระนาดว่าปีรูดีเขาลำนกว่าส่วนมันเลยมาลีนายกว่าส่วนลองจ่าเลยเขาว่าลีนายกว่าเลยมาถ่ายเองวันนายเลยมาถ่ายเองเพราะคุณโน่ลีนายงานนายก็ดูดีลายบีมามาถ่ายมาส่วนนั้นไปเลยมาลองเองเลยอันนี้ท่าทุกคนเนาะปีเดียร์ยังแต่รู้อันนี้ท่าทุกคนพี่เด้อแล้วอันนี้อันนี้ท่าทุกคนยองเดี๋ยวนั่นเราซีซีลงเนี่ยเนาะกูนี่ได้มีดีมาล่าเสียมุรู้ว่าป่าเลยยังไงอยู่พอสองมุรู้ว่าป่าเลยยังไงก็พอสองมุดด้วยอีจามุพอสองเนี่ยมาปกุยอะไรอยู่ชิ้นนั้นมันเต็มแน่แน่ซีซีโลยืนยืนเนี่ยแล้วจะว่าลูกปกุโรไม่ได้ยักขันยังไงรับดูสิเนาะพวกเขาจะลองซ่าแอนด์ยูจีพีดีเอดีกว่าอาจารย์บีมาไล่ไม่ลูกจะว่าเนื้อเลยเบี้ยวเจมาเลยจ้ะเนาะแต่ตอนที่พี่จิมพี่บาร์เนี่ยแกก็เลี้ยงจังเบี้ยวว่าไม่จ้ะก็เลี้ยงจังเบี้ยวว่าไม่ดีอุ้งเส้นปูจีนี่เลยเนาะแต่อุ้งเส้นเราดีอะไรกันลูกจีไม่ยากเลยด้วยจ้ะดีกระการเราเนาะเรื่องที่แบบปุ๊บไปยิ่งสบายกันเนาะแล้วอุ้งเส้นก็เลี้ยงมีอุปยมแบบก็เลี้ยงมีมากระดอดีเนี่ยขาดเลยจ้าเราดีก็เลี้ยงมีมากระบิดูเรื่อยชินี่เลยบิดูจู่เนี่ยเจนี่ชินี่เนาะแล้วอุ้งเส้นขาดเลยองค์ได้เจนสุดที่ที่ยอมเล่าเลยเนาะยากเลยปะเนาะยากแต่ที่ที่ยอมลงได้พี่เป็นเนี่ยอุ้งเส้นก็เลี้ยงมีกูด่าพี่เป็นเนี่ยได้ไปเนี่ยยูนี่ปะเนาะยูเนี่ยสุดว่าชั้นเสียยากันเรื่องเราโดนด่าก็เลี้ยงมีกูได้ไปทำวิดีโอเกี่ยวกับเนาะวิดีโอเด็กแก่วิดีโอเด็กแก่ไปได้ดีบ่เนาะดูดีถ้าไปได้ดีวิดีโอเด็กแก่ไอเดียวดูทั่วบ่ตัวเราไม่มีอะไรที่นานเลยไอ้ตัวเราไม่มีที่นานเลยตัวเราไม่มีจ่ายชงมือยานเลยไอ้ตัวเราไม่มีที่นานเลยตัวเราไม่มีจ่ายชงมือยานเลยสุดเลยยากปกุโรตัวเด็กสกามหัวเบาเนาะดูดูไปก็แบบอะไรอันนี้ยูจีมาที่ชกทารอนเนมีอาเอ็นยูจีมากว่าโอชูทารอนเนมีอาสกังซีสุยามาผมมีอาพี่เล่นเนสเอียนจะทองจอพี่จะทองจอมาก้าวก็เล่นอยู่มาเนาะยูซีอาโยนั่นเราเอียนยองมีอาตัวจะทองจอมาก้าวเนาะแต่เนี่ยเจนยาดูเจ้าเอาไหมเอามาดึงไปมาทุกทุกเส้นในจังหวะที่ใครมีปีรูดีพานยาดิเชนยามาปีรูดีสุดสกาวมีเบี้ยววันเนาะแล้วดูดูคิดดูเมซิมาโรอาราพีโรบีบีซีทุกวันเนี่ยมาคุณรู้เจนยาลาบิสุลุชีเดชาวดูดูเลยที่นาบีดูดูเลยมันขันนี้ยาอีหลัวตัวไหลเนาะเนาะดูดูเลยที่นาอีหลัวขันนี้ยาอีหลัวตัวไหลบาดะเนาะด่าแล้วอุจนุวะกับโยเจมาเนาะก็เลี้ยงมือมาเราคุโรที่ที่ยาวๆเนี่ยลูกสาวนี่วายที่ที่ยาวเนี่ยลูกนี่วายก็เลี้ยงมือบีเองก็ไม่รู้เหรอไอ้เราเอ็นยูจีเทมไปทำอะไรเนี่ยได้ไหมเราก็เหรอเอ็นยูจีแจมเพ็ดทาร์เราเอ็นยูจีมาเอ็นยูจีมาปีที่แล้วก็ยังรู้ยังแจมเพ็ดทาร์เลยก็เลี้ยงมือกู
นิ่งไปท่าเลยเช่นมิวเช่นสีเดียวมิวกูแต่ไม่รู้การนี้มาปีรูรูรูเอเจมูดไปกูเอเจมเพื่อประเทศดีกูเชื่อเลยเนี่ยส่วนบางการเนี่ยสกุลมาแต่มีเพื่อนลุงมิวเพื่อนบ้านเราหน้าเพื่อนเอเจมเพื่อนมีกูแต่ไม่รู้มาปีรูมีสิ่งฉันรับด้วยปีรูมีเอเจมเจนี่วูด้วยไอ้ก็เลยมิวจีเนี่ยเจมูด้วยกูแต่ไม่รู้การนี้มาเปลี่ยนปีมาผู้มีผู้นี้ถ้ากูช่วยอะไรอย่างเปลี่ยนดีสักคนด้วยกูเปลี่ยนปีมาทุกเส้นปีมาได้นี่ละส่วนมันกันเนี่ยสกุลมาเอ็นยูจีมาช่วยทาร์สุคุยเป็นสักการณ์นี่นักการเมืองทั่วไปเนี่ยลูกเดินทางน่ะอารมณ์กูบอกกูรอเจอมาเลยเนาะปีพี่เดินทางน่ะอารมณ์กูบอกกูรอเจอมาเลยที่เช้ามาก็ชิชอบีมาพี่ดูสิไอ้ยานเนี่ยแต่ไม่รู้ยานเนี่ยยูจีเอ็นอาร์เนี่ยประเดี๋ยวนี้จะมาชี้เนี่ยในทาร์คุติชิชอบีลาวาไลเมนอ๋อมาจามีลามีมิโอลูเอบอกกูรอเจอมาเลยจ้ะอารมณ์เนี่ยมาไหนกันมาชี้เลยพี่ดูสิมีอารมณ์กูแกลิซาวาเลยบอกกูรอยังไงนั่นลงมาเลยกันเนี่ยแต่แกกูจะกายดูว่าได้ไหมเนี่ยตัวเองก็เนี่ยว่าทำไมต้องเข้ามาแต่กายดูว่าได้ไหมเนี่ยตัวเองก็เนี่ยสุดละกูกายดูได้ไหมเนี่ยว่ามาเปรูไม่ยาวว่ากายดูว่าเนี่ยมาไหนกันยิ่งใจมูอีใจมูบาราตาระนาตัวกูยิ่งใจอีใจมูบาราทุ่งกาวตัวกูพอสอนนี่แหละแล้วเราเนี่ยดูพอสอนนี่แหละได้ไหมเนี่ยตุเดียพี่ดูสิตัวเองก็เนี่ยสุดจังบอกกูรู้ก็ใจเนี่ยเว้ยมีคนช่วยไปอยู่อ่ะเอ้ยยูมีอารมณ์สิฉันละกูอีจะมาจีมันเนี่ยพี่สุวิอันนี้ก็เลยพิชิตจังหวะที่เราบอกกูรู้สุดท้ายมันจะพูดอะไรไปเลยเนี่ย